ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီကပါတီမှတ်ပုံတင်ခြင်းမပြုဖို့ဆုံးဖြတ်ခဲ့တယ်လို့သိရပါတယ်။ဒီလိုပါတီမှတ်ပုံတင်ခြင်းမပြုဖို့ဆုံးဖြတ်ခဲ့မှုနဲ့ပတ်သက်ပြီး The Daily 11သတင်းစာကရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီတာဝန်ရှိသူတွေထံဆက်သွယ်လျက်ရှိပေမဲ့ဆက်သွယ်မှုမရရှိသေးတာကြောင့်တိုက်ရိုက်မေးမြန်းနိုင်ခြင်းမရှိသေးတာဖြစ်ပါတယ်။နာဆာကလက်ထက်မှာအစ်စ်ပြန်လဲပြဋ္ဌာန်းထားတဲ့နိုင်ငံရေးပါတီများမှတ်ပုံတင်ဥပဒေအရဥပဒေစတင်ပြဋ္ဌာန်းတဲ့2023ခုနှစ်ဇန်နဝါရီ26ရက်ကစတင်ပြီးရပ်ပေါင်း60အတွင်းပါတီဆက်လက်ထူထောင်လို့တဲ့နိုင်ငံရေးပါတီတွေပြန်လဲမှတ်ပုံတင်ရမှာဖြစ်တာကြောင့်လာမယ့်မလ26ရက်ဟာရပ်ပေါင်း60ပြည့်မှာဖြစ်ပြီးမလ25ရက်ကနေ28ရက်ဟာအများပြည်သူရုံးပိတ်ရက်ဖြစ်တာကြောင့်ဥပဒေအရမလ28ရက်မှာပါတီတွေမှတ်ပုံတင်နောက်ဆုံးထားလျှောက်ထားရမှာဖြစ်တယ်လို့သိရပါတယ်။အဲ့လို SNLD ပါတီမှတ်ပုံတင်ခြင်းမပြုဖို့ဆုံးဖြတ်ခဲ့မှုနဲ့ပတ်သက်ပြီး SNLD ပါတီအထွေထွေအတွင်းရေးမှူးဦးဆိုင်လေးရဲ့ရှမ်းတန်တော်ဆင့်သတင်းဌာနကိုဖြေကြားထားတဲ့အရာမလ16ရက်နဲ့18ရက်နေ့မှာပြုလုပ်တဲ့ SNLD ပါတီဗဟိုကော်မတီအစည်းအဝေးဆုံးဖြတ်ချက်အရာပါတီကိုမှတ်ပုံတင်ခြင်းမပြုဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။အစည်းအဝေးမှာတော့ပါတီဆက်လက်မှတ်ပုံတင်ရေးမတင်ရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးဖြစ်ခဲ့ကြတယ်။စီဝေးတက်ရောက်တဲ့စီးစီအားလုံးရဲ့သဘောထားအရ SNLD ပါတီကိုဒီနှစ်လအတွင်းမှာဆက်လက်မှတ်ပုံတင်ဖို့မဖြစ်နိုင်သေးဘူး။ဒါကြောင့်မို့မတင်ဖြစ်ဘူးလို့ဆုံးဖြတ်ခဲ့ပါတယ်လို့ SNLD ပါတီအထွေထွေအထွေရမှုဦးဆိုင်လေးကရှမ်းတန်တော်ဆင်ကိုဖြေကြားထားပါတယ်။ဒီလိုဆုံးဖြတ်ခဲ့တာဟာသက်ဆိုင်ရာတာဝန်ရှိသူတွေဟာရွေးကောက်ပွဲကျင်းပမဲ့အချိန်ကာလကိုတိတိကျကျထုတ်ပြန်ပြောဆိုမှုမရှိတာဟာလေပါတီမှတ်ပုံမတင်ဖို့အကြောင်းတည့်ရဖြစ်ကြောင်းဦးဆိုင်လေးရဲ့ရှမ်းတန်တော်ဆင်သတင်းဌာနကိုဖြေကြားမှုအရသိရပါတယ်။အဲ့လိုမကြေညာသေးပဲနဲ့မပြထမ်းသေးပဲနဲ့ကျွန်တော်တို့နိုင်ငံရေးပါတီတွေကိုကြိုတင်ပြီးတော့နိုင်ငံရေးပါတီမှတ်ပုံတင်ခိုင်းတာကလည်းနီးလန့်ကြတယ်လို့ကျွန်တော်တို့မမြင်ဘူးအဲ့ဒီအခြေအနေဖြေရှင်းဖို့လိုနေတဲ့ကာလမှာကျွန်တော်တို့နိုင်ငံရေးဘာဆက်လုပ်မလဲဆိုတာကတော့နောက်တစ်ပိုင်းစဉ်းစားရမယ်လို့သုံးသပ်ပါတယ်လို့ဦးဆိုင်လေးကရှမ်းတန်တော်ဆင့်သတင်းဌာနကိုပြောကြားခဲ့တာဖြစ်ပါတယ်လက်ရှိမှာမလ18ရက်အထိနိုင်ငံရေးပါတီစုစုပေါင်းပါတီမှတ်ပုံတင်လျှောက်ထားမှု29ပါတီရှိပြီဖြစ်ကြောင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့သတင်းထုတ်ပြန်မှုအရသိရပါတယ်။